အခုကျမပြောမှာကတော့ဒီအမျိုးသမီးပေါ့နော်ကြီးတဲ့သူအမျိုးသမီးဘက်ကနေပြီးတော့ဒီ energy လေးတွေကိုပြသွားပေးမယ်ကြီးတဲ့သူကအမျိုးသားဆိုလို့ရှိရင်ဒါ energy နည်းနည်း switch လုပ်ပြီးတော့နားထောင်ပေးပေါ့နော်အခုလက်ရှိကြည့်ရတာတော့ဒီပေါ့နော်တင်တစ်ဖက်လူကတင်ပေါ်တော်တော်လေးတော့ပြောရရင်တော်တော်လေးတင်းကနူးညံ့မှုတွေဒီမိမသားဆန်ပြီးတော့ပေါ့နော်တင်ပြောရရင်တင်တို့ရဲ့အပြောဆိုအောင်မှာသူတို့ရဲ့မမာနတွေကလုံးဝအရေးပြောကြပြီးတော့တင်တာသူတို့ကိုလေကျင်နာမှုလေးတွေနှွေးထွေးမှုလေးတွေနဲ့ညင်ညင်တတစကားပြောလိုက်လို့ရှိရင်သူတို့ရဲ့အဲ့လိုဒေါသတွေပြောရလို့ရှိရင်ဒီမမာနတွေအကုန်လုံးကပေါ့နော်အကုန်လုံးကအရေးပြောကြသွားရလောက်တဲ့အထီကိုတင်တို့ပေါ်မှာသူတို့ကပျော်ဝင်နေဆိုတာလေးတော့ကျွန်တော်တွေ့ရတယ်ပေါ့နော်တင်တို့ရဲ့အတွင်းစိတ်ကလည်းပြောရရင်ဒီ strength gap ပေါ့နော်ဒီချင်းသေးရိုင်းဆိုင်တဲ့ချင်းသေးတကောင်ကိုဒီအမျိုးသမီးကဒီဘာမှသူ့ကိုလှောင်ဖွဲ့ထားတာတွေကြိုးချီထားတာတွေမရှိဘဲနဲ့ဟိုဒီထိန်းချုပ်နိုင်တယ်ပေါ့နော်ချင်းသေးလိုမျိုးတားရဲတကောင်မျိုးတော့ထိန်းချုပ်နိုင်တဲ့စွမ်းအားမျိုးတင့်မှာရှိရဲဆိုတာကိုကျွန်တော်တွေ့တယ်တင်တို့ဒါပေါ့နော်တင်တို့ဒါသူ့ပေါ်မှာနူးနူးညံ့ညံ့နဲ့ညင်ညင်တတနဲ့လွတ်လပ်ခွင့်အပြည့်ပေးပြီးတော့ဆက်ဆံမယ်ဆိုလို့ရှိရင်ဒါဟာတင်တို့ရဲ့ဒီ inner quality တွေကိုပို့ပြီးတော့တက်စီတယ်သူတို့ရဲ့တစ္ဆာစောင့်တည်မှုအလိုလိုပေါ့နော်ဘာမှ control လုပ်စရာမလိုဘဲနဲ့ဟိုတင်းစီကိုသူတို့ကအရန်ကိုပျော်ဝင်ခြင်းနေတယ်ပုံအပ်ခြင်းနေတယ်ဆိုတဲ့အနေအထားလေးတွေ့ရတယ်ပေါ့နော်တစ်ဖက်လူကတင်းပေါ်လဲတော်တော်ချစ်နေတယ်အခုလက်ရှိတွေ့ရတဲ့လောက်ကတော့ cannot cap energy နဲ့အရန်ကိုသူတို့မှာချစ်မြတ်တာစိတ်တွေအရန်ကြီးမားနေတယ်ဆိုတာကိုလည်းတွေ့ရတယ်ပေါ့နော်နောက်တင်းအပေါ်လည်းအရန်အလွန်အမင်းကိုဒီလိုချင်စိတ်ပေါ့နော်လိုချင်စိတ်ချစ်ခင်စိတ်အဲ့လိုနီးစက်ချင်တဲ့စိတ်ဆန္ဒတွေလည်းသူတို့မှာတကယ်ကိုဖုံးမရဖိမရအများကြီးကိုပေါ့နော်ဒီ fire ရဲ့ဂုံတက်တီလို့ပေါ့နော်အရန်ကိုသူတို့မှာမီးတောက်တွေရှိနေတယ်ဆိုတာလေးလည်းတွေ့ရတယ်ပေါ့နော်တင်တို့ကကြတော့တစ်ဖက်ဒါတင်တို့ကိုယ်တိုင်လည်းဖြစ်ချင်လည်းဖြစ်မယ်ဒါပေမဲ့တင်တို့အပေါ်မှာတစ်ဖက်သူရဲ့အမြင်အားကြတော့တကယ်ကိုတင်တို့ကမိမသားဆန်နေဒီ feminine energy များပြီးတော့ဟိုဒီမိခင်စိတ်ပေါ့နော်မိခင်စိတ်ရှိတယ်ကျင်နာတတ်တယ်လို့သူတို့ကထင်တယ်ပေါ့နော်တင်တို့ပေါ်ကိုလည်းတကယ်ကိုဟိုဒီ respect တစ်ခုရှိရပေါ့နော်ရှိပြီးတော့ဟိုဒီဘယ်လိုပြောမလဲတင်တို့ပေါ်မှာဒီချစ်ခင်တမတ်စိတ်အပြင်ကိုပေါ့နော်တင်တို့ရဲ့ဒီအနေထိုင်အပြောဆိုတော့၎င်းစိတ်သက်ရေးရပိုင်းတော့၎င်းမှာဒီလေးစားမှုရှိရပေါ့နော်သူတို့သဘောကျတယ်ကြိုက်တယ်ပေါ့နော်တင်တို့ရဲ့ personality ကိုသူတို့ကသဘောကျတယ်နှစ်သက်တယ်ပေါ့အဲ့ဒါလေးလည်းတွေ့ရတယ်ပေါ့နော်ဒါမဲ့ခုလက်ရှိကြည့်ရတဲ့လောက်ကတစ်ဖက်လူပေါ့နော်တစ်ဖက်လူအမျိုးသားကသူတို့မှာနောင်တရနေတဲ့ energy လေးတော့နည်းနည်းတွေ့တယ်ဒါအများဆုံးတွေ့ရတာတော့ဒီအမျိုးသားပေါ့နော်သူ့ရဲ့စိတ်မှာဒီနောင်တရစိတ်တွေဒီဝမ်းနည်းမှုတွေအဲ့ဒါလေးတွေပေါ့နော်ခြေခဲဝမ်းနည်းမှုလေးတွေကိုတော့တွေ့ရတယ်ပေါ့နော်ဒါကတော့တင်လဲဖြစ်နိုင်ဟိုနှစ်ဖက်စလုံးလဲတစ်ခါတလေကြာရင်တော့ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့အများဆုံးကတော့ဖြစ်နိုင်ခြေရှိရတော့ဒီအမျိုးသားရဲ့ energy ကတော့တစ်ဖက်လူပေါ့တစ်ဖက်လူရဲ့ energy ကတော့အဲ့လိုဖြစ်နေတယ်သူ့မှာပေါ့နော်သူ့မှာဆုံးရှုံးမှုတွေပေါ့ဆုံးရှုံးမှုတွေနဲ့လည်းကြုံတွေ့နေရတယ်သူ့မှာအခုပေါ်ထားပါတော့ဒီမှာဆိုရင် fighter cap energy နဲ့ no ခွက်3ခွက်ကမှောက်ကြလို့သူဝမ်းနေကြေကွဲနေဒါမဲ့ဒီတကယ်ကို no အပြည့်ရှိတဲ့ခွက်ကလေး2ခွက်ကကြံ့နေတယ်သူနောက်ကျောမှာဒါမဲ့ तू အဲ့ဒီရဲ့ opportunity ကိုတော့ तू မမြင်နိုင်ဘူး तू မှာကြံရှိနေသေးတဲ့အခွင့်အလမ်းတွေတော့ तू မှာမမြင်ရလောက်တဲ့အထိကိုဒီဆုံးရှုံးမှုတစ်ခုအတွက်ကို तू ဝမ်းနေကြေကွဲနေတယ်ဒီဆက်ဆံရေးနဲ့ပတ်သက်ပြီးတော့ပေါ့နော်နောက်ပြီးတော့ဒီဆက်ဆံရေးတင်တို့ရဲ့ဆက်ဆံရေးကိုလည်းကြည်ရတဲ့လောက်ကတော့ပေါ့နော်တင်တို့ရဲ့ဒီဆက်ဆံရေးရဲ့နောက်ခံမှာပေါ့နော်နောင်တရစရာတွေရှိနေနိုင်တယ်ဒါမှမဟုတ်လို့ရှင်လဲဒီဆက်ဆံရေးအစောပိုင်းပေါ့နော်အစောပိုင်းမှာတခုခုဖြစ်ခဲ့တာလေးလေဖြစ်နိုင်တယ်ပေါ့နော်ဖြစ်နိုင်ပြီးတော့ဒီຢာတွေကဒီနေ့အထိကိုပေါ့နော်ဒီနေ့အထိကိုသူ့အတွက်တင့်အတွက်သူ့အတွက်ပို့ဖြစ်နိုင်တယ်ပေါ့နော်အနှောက်ယှက်တွေစိတ်အနှောက်ယှက်တွေဖြစ်နေတော့မဲဆိုတာကိုပြနေတယ်ဒါကိုသူ့မှာတနှုံတွေးပြီးတော့ပေါ့နော်နောင်တရတယ်ပူလောင်နေတယ်ဝမ်းနေနေတယ်ဆိုတာလေးကိုလည်း
တွေ့ရတယ်ပေါ့နော်ပြောရရင်ဒီ Scorpio ပေါ့နော် Mars ဒီအင်္ဂါဂြိုလ်နဲ့ဆက်ဆက်နေတဲ့ဒီ Scorpio ရဲ့ energy လေးလည်းဆက်ဆက်မှုရှိရဒါနက္ခတ်ဗီဒဘိုင်းနဲ့ပတ်သက်လို့ရှိရင်ပေါ့နော်ဒီထဲမှာကြည့်တဲ့သူထဲမှာScorpio water sign ပေါ့နော်water sign နေတဲ့က Scorpio ကတော့ပို့ပြီးတော့ strong ဖြစ်တယ်ပေါ့နော် Aries နောက်ဒီ fire sign တွေက Aries Leo Sagittarius တွေ့တယ်နောက် Taurus ပေါ့နော် Taurus energy လည်း strong ဖြစ်တယ် Leo energy တွေ့တယ်အကယ်၍ဒီ zodiac sign တွေကမဟုတ်ဘူးဆိုလို့ရှိရင်အခုလက်ရှိဒီ tarot reading ဖတ်နေတဲ့အချိန်မှာဒီ sign ဒီ zodiac sign တွေရဲ့ energy အများဆုံးဖြစ်နေမယ်ပေါ့နော်သူတို့ရဲ့ energy အများဆုံးပြည့်နှက်နေမယ်ဆိုတဲ့အနေအထားလေးတော့တွေ့ရတယ်ပေါ့နော်ဒါပေမဲ့တခုပြောချင်တာကဒီအရာကြီးကိုပေါ့နော်တင်းဘက်ကတော့သူ့ကိုနည်းနည်းလေးဒီပြေချောင်းပေါ့နော်နှစ်သိမ့်ပေးဖို့လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့သူ့မှာနောင်တအရာနေတာတွေဒါတွေကိုတနှုံတွေးနေမယ်အစားပေါ့နော်ဒီပြဿနာကိုဖြေရှင်းဖို့အတွက်ဖြေရှင်းဖို့အတွက်စူးစမ်းနိုင်တယ်ဒီတင့်လူကပေါ့နော်တင်းကသူ့အပေါ်မှာတစုံတစ်ခုလုပ်ခဲ့တယ်ဆိုလို့ရှိရင်လည်းဒီအရာတွေကိုပေါ့နော်ဒီအရာတွေကိုတောင်းပန်လို့တော့၎င်းဒါမှမဟုတ်လို့ရှိရင်လည်းဒီအပြစ်ရှိတယ်နောင်တရခြင်းတွေကိုဖော်ပြခြင်းနဲ့တော့၎င်းပေါ့နော်ဒီဟာကိုပြေလည်သွားအောင်တော့ဖြည့်ရှင်းဖို့လိုအပ်တယ်ဆိုတာလေးလည်းတွေ့တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီအကောင့်တိုင်းကြံနေတဲ့ခွက်ထဲမှာနို့အပြည့်ရှိရဲ့ခွက်နှစ်ခွက်ကကြံနေသေးတယ်ပေါ့နော်ဒါကိုမမြင်နိုင်ဘူးဖြစ်နေတာဖြစ်တယ်ပေါ့ဒါတင်းရဲ့တစ်ဖက်လူကအဲ့အတွက်ကိုသူ့ရဲ့ဒီနောင်တရတွေဝမ်းနည်းမှုဝဲခဲ့ရတဲ့ကမထွက်နိုင်ဘူးဆိုလို့ရှိရင်လည်းဒါကိုတင်းကဒီသူတိသွားအောင်ပေါ့နော်သူတိသွားအောင်ပြောပြပေးဖို့တော့လိုအပ်တယ်ဒါမဲ့တိတ်မကြခင်မှာတော့ပေါ့နော်အခုလက်ရှိလဲဖြစ်နေပါပြီသူကိုယ်သူလဲသူပြန်ရှာတွေ့နေပြီပေါ့နော်ဘယ်ဒီဆက်ဆံရေးမှာဘယ်ဟာကပို့ပြီးတော့အရေးကြီးတယ်ဆက်ဆံရေးပြေလဲခြင်းမပြေလဲခြင်းတယောက်နဲ့တယောက်မှီခိုပေါ့နော်မှီအရန်ကိုဒီမိခိုမှုပြုခြင်းဟာဒီအစင်မပြေတဲ့အခါကျတော့တယောက်တည်းဘလောက်ထိအထီးကျန်နေဘလောက်ထိကိုချစ်ဖို့လိုအပ်ခဲ့တယ်ဆိုတဲ့အရာတွေအတွက်ကိုလည်းသူကိုယ်သူတော့သူပြန်သုံးသပ်နေပြီဆိုတာလေးတော့တွေ့တယ်။တင်ခုလက်ရှိမှာတင် main ကလေး energy ဆိုလို့ရှိရင်ပေါ့နော်။ဒီတင်အနေနဲ့အခုချိန်မှာကိုရက်တည်နေနိုင်ပြီ။တင်နှောင်းတင်နေနဲ့ပေါ့နော်။ကိုထောင်မက်နိုင်တယ်။လှပပနဲ့ပေါ့နော်။ဒီကိုလည်းချစ်ချင်းအဖြစ်ပေါ့နော်တိဆောက်နေပြီးတော့အနေထားတစ်ခုမှာရောက်နေတယ်ဆိုတာကိုတော့တွေ့ရပါမယ်တင်းရဲ့တစ်ဖက်လူပေါ့နော်တင်းရဲ့တစ်ဖက်လူအမျိုးသားကတော့ဒီအဲ့လိုခုနကပြောတဲ့အရာတွေပေါ့နော်ဒီနောင်တရခြင်းတော့၎င်းအဲ့လိုမျိုးဆုံးရှုံးမှုတွေနဲ့ပေါ့နော်သူနည်းနည်းအကျက်ရိုက်နေတဲ့အနေအထားလေးမှာသူရုံးမထွက်နိုင်သေးဘူးဒါပေမဲ့လည်းသူ့ကိုယ်သူပေါ့နော်သူ့ကိုယ်သူတော့အခုချိန်မှာဒီအရာတွေကနေပြီးတော့သူကရုံထွက်ဖို့လိုအပ်တယ်နောက်ပြီးတော့ဒီအထီးကျန်ဝမ်းနည်းမှုတွေပေါ့နော်ဒီဆက်ဆံရေးတစ်ခုမှာဒီနှစ်ယောက်ကဒီ relationship ကတက်တန်းရှည်တဲ့လောက်ကိုတယောက်နဲ့တယောက်အမိတဟဲပြုမှုတွေကြံတဲ့သူတွေပေါ့နော်ကြံတဲ့တငယ်ချင်းတော်၎င်းတခြားလူတွေကိုမမြင်ရလောက်တဲ့အထိမမြင်နိုင်ခဲ့ရလောက်တဲ့အထိကိုနှစ်ယောက်စလုံးကပျော်ဝင်ခဲ့တယ်ပျော်ရွှင်ခဲ့တယ်ပေါ့နော်ဒါပေမဲ့ခုချိန်မှာအစင်မပြေမှုဖြစ်တဲ့